့မှာကျမနော်အပြောင်းအလဲအတွက်တော့ချက်လေးတစ်ခုကိုပေးခြင်းနဲ့ကျမတို့အားလုံးကအပြောင်းလဲလိုချင်ကြတဲ့သူတွေဖြစ်လိမ့်မယ်။ဘယ်နှယောက်အပြောင်းလဲလိုချင်လဲ။ဟောကျမတို့အပြောင်းလဲတွေသဘောကျတယ်။ကိုယ့်ရဲ့ဘဝမှာမလုတ်ဖူးသေးတာတွေကျမလုတ်ချင်တယ်။မရောက်ဖူးသေးတဲ့နယ်ပယ်ကိုကျမသွားချင်တယ်။အဲ့ဒီပြင်ကျမကိုပိတ်ဆို့ထားတဲ့အရာတွေကိုကျမထိုးပေါက်ခြင်းနဲ့နှလုံးသားရှိရယ်။ယန်သူကကျမကိုလာပြီးချင်းချောက်တဲ့အရာဆိုရင်ကျမအဲ့ယန်သူကိုထွက်ပြေးအောင်လုပ်ခြင်းတဲ့သဘောမှရှိရယ်။ယန်သူချင်းချောက်လို့အာငါရောယန်သူကဒုက္ခပေးနေတယ်ဒုက္ခပါပဲ။ငါဒီထက်ပိုပြီးစိတ်လျှော့လိုက်တော့မယ်ဆိုတာမျိုးကျမအဲ့လိုလူမျိုးမဟုတ်ဘူး။နော်ကျမကယန်သူကိုနောက်ရှက်တယ်ဆိုလို့ရှိရင်အဲ့ဒါကိုကျမထိုးပေါက်ခြင်းနဲ့အောင်မြင်ခြင်းနဲ့ဟာလေလုယာပြောမအောင်ဖခင်ကငါတို့ကိုထိုးပေါက်ခြင်းပေးသိပ်ပေးတယ်။ဟာလေလုယာအဲ့တော့အပြောင်းလဲကိုကျမတို့စာငတ်တယ်ဆိုရင်အဲ့အပြောင်းလဲအတွက်တော့ချက်လေးတစ်ခုကျမပေးခြင်းတယ်အဲ့တော့ကျမနဲ့အတူဓမ္မရာဇဝင်စရုပ်ထဆောင်အခန်းကြီး6အငယ်1ကနေ3ကိုကျမဖတ်စီခြင်းတယ်ဓမ္မရာဇဝင်စရုပ်ထဆောင်အခန်းကြီး6အငယ်1ကနေ3တွေ့ပြီဆိုတူတူကဖတ်ရအောင်ထိုအခါပရောဖက်အေလိရှေသည်ပရောဖက်အမျိုးသားတစ်ယောက်ကိုခေါ်၍သင်ဤခါကိုစီးလော့ဤစီဘူးကိုယူ၍ဂိလက်ဘီရာမုတ်မြို့သို့သွားလော့ရောက်သောအခါနေရှိသားယောရှဖက်ဤသားယေဟုကိုရှာ၍သူထံသို့ဝင်လျက်သူကိုသူ၏အပေါင်းဖို့အစုတွေကထွက်စေ၍အတွင်ခန့်သို့ခေါ်ပြီးလင်ဤစီဘူးကိုငါကန်၍သူ၏ခေါင်းပေါ်၌စီကိုလောင်းလျက်သာရဖျားကငါသည်တင့်ကိုဣသရေလရှင်ဘုရင်အရာ၌ခန့်ထား၍ဘိတ်သိပ်ပေးသည်ဟုမိန်တော်မူကြောင်းကိုစင့်ဆိုပြီးမှတကားကိုဖွင့်၍မဆိုင်မလင့်ဘဲပြေးလော့ဟုမှားထားလေ၏အာမင်ဖတ်တော်ရသူတွေဖျားထူကောင်းကြီးပေးပါစေအဲ့တော့ဒီမှာဗာမြတ်လဲဆိုတော့ဣသရေလလူတွေအဲ့ဒီချိန်မှာမောင်မိုက်ထေးကိုကြားရောက်နေတဲ့အချိန်ဖြစ်တယ်။သူတို့ရဲ့ရှင်ဘုရင်အာဟက်ကနော်ယေဇဗေလဆိုတဲ့မိမကိုဒီဇီးတုံပြည်ကနေပြီးတော့ယူထားပြီးတော့တိုင်းပြည်ထဲမှာမားယွင်းသောကိုးကွယ်မှုကိုယူလာတဲ့အချိန်ဖြစ်တယ်။ဘလောက်တောင်မှလူတွေကမားလဲဆိုတနိုင်ငံလုံးကလူတွေကဖျားသခင်ကိုမကြောက်ကြတော့ဘူးတဲ့နော်။အေလိယားကဘလောက်တောင်ပြောရလဲဆိုလို့ရှင်ငါတယောက်ပဲကြံတော့တယ်တဲ့တိုင်းပြည်မှာဖျားဘက်မှာမတည့်ရတဲ့လူအလောက်ထိထင်ရလောက်အောင်ပဲလူတွေအကုန်လုံးကဖျားသခင်ကိုစန့်ကျင်ကြတယ်ဆိုတာမြင်ရတယ်။မောင်မိုက်ကြားရောက်နေတဲ့အချိန်ဖြစ်တယ်။ယေဇဗေလကဘလောက်ထိကျန်တန်လေးဆိုရင်ဖရာသခင်ရဲ့နာမနဲ့သမုတ်တဲ့လူဆိုရင်တက်ပြစ်တယ်။ဖရာရဲ့ prophet တွေဆိုရင်သူကချင်းချောက်ပြီးဝရန်ထုတ်ပြီးတော့လိုက်တက်တာဖြစ်တယ်။အေလိယားတို့တုန်းကလို့ထွက်ပြေးရတယ်။ဖရာလူတွေထွက်ပြေးရတယ်။ဖရာသခင်နာမကိုကင်ဆောင်နေသူတွေထွက်ပြေးရတယ်။ယန်သူကကြွေးကြော်တယ်ငါအောင်မြင်တယ်ဆိုပြီးတော့ကြွေးကြော်တဲ့အချိန်မျိုးဖြစ်တယ်။ယေဇဗေလအရင်အင်အားကြီးတယ်သူကဘုရင်မလေဘုရင်မဆိုတော့သူ့ကိုတိုင်းပြည်ကလူတွေအကုန်လုံးက support လုပ်ကြတယ်သူ့မှာစစ်တပ်ရှိတယ်သူ့မှာပြောရမယ်ဆိုရင်အင်အားရှိတယ်သူ့ဘက်မှာအားလုံးရှိဒါပေမဲ့ဖျားလူတွေဘက်မှာကတော့လူအနေနဲ့ကြည့်မယ်ဆိုရင်ဘာမှမရှိသလိုပဲအဲ့မဲ့တရက်ကြတော့ဖျားသခင်ကအေလိရှေအေလိယခေတော့မဟုတ်တော့ဘူးအဲ့ဒီအချိန်ကအေလိယမရှိတော့ဖျားခင်သူ့ကိုကောင်းကင်ခေါ်သွားပြီအေလိရှေခေဖြစ်တယ်အဲ့တော့အေလိရှေကိုဖျားကအကြံဉာဏ်ပေးတယ်သူလှုပ်ရမယ့်အရာတခုအကြံဉာဏ်ပေးတယ်အဲ့ဒါကဘာလဲဆိုဒီယန်သူကလှုပ်ရထဲကနေလွတ်မြောက်ဖို့ရန်အတွက်ငါဣသရေလနိုင်ငံထဲမှာငါအပြောင်းလဲလှုပ်ဖို့ရန်အတွက်မင်းပရိုဖက်ငယ်တယောက်ကိုပြောရမယ်အဲ့ဒီ prophet ငေကိုခေါ်ပြီးတော့ဘာသာလောက်ခိုင်းလို့ဆိုယေဟုဆိုတဲ့လူကိုသွားပြီးတော့ဗိတ်သိမ့်ရမယ်တကယ်တော့ယေဟုကသာမန်စစ်သားလေးတစ်ယောက်ပဲသူကနော်ပြောပါဦးစစ်သားလေးတစ်ယောက်ပဲသာမန်လူလေးတစ်ယောက်ပဲโอเคသူသာမန်လူငယ်လေးတစ်ယောက်ပဲသူကတကယ်တော့ပြောမယ်ဆိုသူ့မှာဘာမှအခွင့်အာဏာမရှိဘူးဘယင်လည်းမဟုတ်ဘူးနော်သူကရှင်ဘယင်လည်းမဟုတ်ဘူးနော်အားရှိတဲ့လူတစ်ယောက်လည်းမဟုတ်ဘူးသူ့မှာပိုင်ဆိုင်မှုလည်းဘာမှမရှိဘူးဒါပေမဲ့ဖခင်သခင်ရဲ့ prophet ကဘာသာပြောခိုင်းလဲဆိုတော့ယေဟုမင်းဟာရှင်ဘယင်ဖြစ်တယ်ဆိုပြီးတော့ပြောခိုင်းတယ်prophet ငယ်လေးတယောက်အဲ့တော့ဒီမှာ prophet ငယ်လေးကသူ့ရဲ့နာမည်ဖော်ပြခြင်းမခံရပါဘူးသူ့ရဲ့နာမည်ကအေလိရှေရဲ့တပည့်လားဘာလဲဘာလို့လဲเนาะကျမတို့နာမည်မရှိပါဘူးเนาะကျမတို့နာမည်ကျန်းစာမှာရှာကြည့်မယ်ဆိုလည်းမတွေ့ရဘူးဘာမှမပြန်ရှာလို့မတွေ့ရနာမည်မရှိတဲ့ prophet လေးတယောက်ပါပြောပါဦးနာမည်မရှိဘူးနမေမရှိတဲ့ prophet လေးတယောက်ကသာမန်လူလေးတယောက်ကိုတွားပြီးတော့
prophet ပြုခိုင်းတယ်။မင်းကရှင်ဘုရင်ဖြစ်တယ်။ဣသရေလနိုင်ငံရဲ့ရှင်ဘုရင်ဖြစ်လာမယ်ဆိုပြီးတော့ prophet သွားပြုခိုင်းတယ်။ဒါနဲ့အဲ့ဒီလူကလည်းသွားတယ်နော်ဒီလူရဲ့အာသာချက်ကဖျားခင်ဘာပြောပြောလက်တွေ့လုံးမယ်ဆိုတဲ့နှလုံးသားရှိတယ် तू ကအာမင်။သူ့မှာနာမည်ရောမရှိဘူး။သူ့မှာအင်အားရောမရှိဘူး။ဒါပေမဲ့ तू ကဖျားခိုင်းလိုက်ရင်ဘာမဆိုလို့မယ်။ဒီနေ့ကျမတို့ရဲ့တက်တာမှာနာမည်ကြီးစရာမလိုပါဘူး။သင်အောင်မြင်နေတဲ့လူတယောက်လူတွေကသိတဲ့လူတယောက်မဖြစ်ရင်တော့မသင်ဟာအပြောင်းလဲတွေအတွက်တော့ချက်ဖြစ်လာနိုင်တယ်။အာမင်ဒီလူငယ်ကတကယ်ကိုဖျားသခင်ရဲ့နိုင်ငံကြီးတစ်ခုလုံးကိုပြောင်းလဲစေဖို့ရန်အတွက်အဓိကတော့ချက်နေရာမှာ तू ဟာပါဝင်နေတာဖြစ်တယ်။ဒီ prophet ငယ်ကဘာလို့လဲဆိုတော့ဖျားသခင်ညွန်ကြားတဲ့အတိုင်းပဲသွားပြီးတော့လူတယောက်ကိုရှာတယ်သူနာမည်ယေဟုယေဟုစီကိုတက်တဲ့သွားပြီးတော့မင်းက prophet ဖြစ်တယ်ဆိုပြီးတော့စီလောင်းပြီးတော့ထွက်သွားပါလေရောထွက်တော့မှထွက်ပြေးသွားတယ်เนาะဘာကြောင့်မလဲဆိုလို့ရှင်အဲအကယ်လို့ယေဇဗေလပြန်ပြီးကြားတယ်ဆို तू အသက်ခံမှကြောက်လို့เนาะအရင်တတိရှိနေတာတော့မဟုတ်ဘူးဒါကြောင့်မတို့လည်းတခါလေးမှာအရင်တတိရှိနေတာတော့မဟုတ်ဘူးဒါပေမဲ့ဘုရားခိုင်းလာပြီဆိုရင်လို့ဖို့ရန်အတွက်လိုတယ်အာမင်ဘုရားခိုင်းလာပြီဟဲ့ဆိုရင်ရဲရင်ချင်းနဲ့လုတ်တဲ့အခါမှာထူးခြားမှုတွေပြောင်းလဲမှုတွေဖြစ်လာလိမ့်မယ်အဲ့ဒီမှာအရေးကြီးတဲ့တော့ချက်ကဘာလဲဘုရားပြောခိုင်းတဲ့အရာကိုပြောရမယ်ဖျားသခင်ကကျမတို့ရဲ့ဗဇက်ကိုဖိတ်သိမ့်ပေးတယ်။ကျမတို့ရဲ့ဗဇက်ဟာအမိန်ပေးတဲ့နေရာဖြစ်ပါတယ်။ကျမတို့အမိန်ပေးတဲ့နေရာဖြစ်တယ်။တောင်းပန်တဲ့နေရာပဲမဟုတ်။ကျမတို့ကတောင်းပန်တာအရင်လွယ်တယ်။ Sorry ဆိုတာတွေ၊ဆုံးရှုံးပါပြီဆိုတာတွေ၊တနာပါဆိုတာတွေ၊ငါတနာစရာကြီးဆိုတာတွေ၊ငါကအထီးကျန်နေဆိုတာတွေ၊တနာစရာကောင်းတဲ့အကြောင်းတောင်းပန်တဲ့အကြောင်းပဲတစ်ချိန်လုံးကျမတို့ဗဇက်ကနေပြော။ဖခင်ကြီးကကျမတို့ဗဇက်ကိုဖန်ဆင်းထားတာတောင်းပန်ဖို့တနာခံဖို့ပဲမဟုတ်ပါဘူး။အမိန်ပေးဖို့ရန်အတွက်ဖြစ်တယ်။ပြောမအောင်အမိန်ပေးဖို့ရန်အတွက်ဖခင်ဖန်ဆင်းထားတယ်။ဒီ prophet ငယ်လေးဟာသူတွားပြီးတော့အမိန်ပေးတဲ့အခါယေဟုဝါရှင်မင်းဖြစ်လာတယ်။ Wow hallelujah တကယ်တော့သူသားမစစ်သားလေးတယောက်ဖြစ်တယ်။အဲ့ဒီနိုင်ငံမှာသူနဲ့အတူတူတော့စစ်တိုက်တဲ့လူတွေရှိတယ်။ကျွန်မထင်တယ်အဲ့ဒီသူတို့ကတော့ယေဇဗေလဘက်ကနေစစ်တိုက်တဲ့လူတွေတော့မဟုတ်ဘူး။နော်ဖြစ်ကျွန်မထင်တာဒီမျိုးကိုစန့်ကျင်တဲ့လူတယောက်လည်းဖြစ်ကောင်းဖြစ်နိုင်တယ်နော်။အဲဒီလောက်ရက်တွေကိုမကျေနပ်တဲ့အဖွဲ့တွေကလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါပေမဲ့Any prophet ပြုချက်လေယေဟုပေါ်မှာရောက်လာရောယေဟုရဲ့ဘေးကလူတွေအကုန်လုံးကမှာဘာပြောလဲဆိုယေဟုမင်းကပဲရှင်ဘီရင်ဖြစ်တယ်လို့ပြောလာတယ်။တကယ်တော့ယေဟုကရှင်ဘီရင်မဟုတ်ဘူးလေလူတွေကသူ့ကိုဘလို့လို့လက်ခံနိုင်ပါလေ။ဒါပေမဲ့ဖခင်ရဲ့စကားတခုကအချိန်ဤဒီအားလုံးကိုပြောင်းလဲသွားစေတာဖြစ်တယ်။ပြောမအောင်ဖခင်ရဲ့စကားတခုကအချိန်ဤအားလုံးကိုပြောင်းလဲစေတယ်။ဘာဖြစ်လာလဲဆိုရင်ကျမတို့နော်ဓမ္မရဲ့စိတ္တထဆောင်ခန်းကြီးကိုအငယ်6ကနေ30မှာကြည့်မယ်ဆိုရင်ကျမတို့တွေ့ရတယ်ဖက်ရအောင်အတူတူကထိုအခါယေဟုသည်ထ၍အင်သေးသောဝင်းသည်ဖြင့်ပရောဖက်သည်သူ၏ခေါင်းပေါ်၌စီကိုလောင်းလျက်ဣသရေလအမျိုး၏ဖျားသခင်သာရဖျားကငါသည်တင့်ကိုဣသာရဖျား၏လူဣသရေလအမျိုး၏ရှင်ဘီယံအရာ၌ခန့်ထား၍ဗိသိက်၏ငါကျွန်ပရောဖက်အပေါင်းတို့ကိုတတ်သောအဖြစ်သာရဖျား၏ပရောဖက်အပေါင်းတို့ကိုတတ်သောအဖြစ်ယေဇဗေလ၌ငါဒဏ်ပေးမည်အကြောင်းသင်သည်တင့်သခင်အာဟတ်အမျိုးကိုလုတ်ကြံရမည်အာဟတ်အမျိုးသားရှိသမျှတို့ကိုပျက်စီးစေခြင်းကဣသရေလမျိုးရွာ၌အချုပ်ခံရသောသူဖြစ်စေအလွတ်ပြေးသောသူဖြစ်စေအာဟတ်အမျိုးသားယောက်ျားများကိုငါပေဖြစ်မည်အာဟတ်အမျိုးကိုနေဘဤသားယေယောဘအမျိုးကဲ့သို့၎င်းအဟိယဤသားဘာရှာအမျိုးသားကဲ့သို့၎င်းဖြစ်စေမည်ယေဇဗေလကိုတကြိုသောသူမရှိယေဇရေလမျိုးကမျိုးကနိုင်ခွေးတို့သည်သူ့ကိုစားကြလိမ့်မည်ဟုမင်းတို့မူကြောင်းကိုစင့်ဆိုပြီးမှတကားကိုဖွင့်ပြေးလေ။ဘာဖြစ်လဲ။ prophet က prophet ပြုတယ်။မင်းဟာအာဟတ်ကိုနိုင်လိမ့်မယ်။စဉ်းစားကြည့်ပါညီကိုမောင်မတို့။အာဟတ်ဆိုတာကစစ်တပ်အပြည့်နဲ့နေတဲ့လူတယောက်။သူ့ကိုဘသူကမှထိလို့မရ။ဒါပေမဲ့ဖျားသခင် prophet ပြုချက်လာတယ်။အာဟတ်ကိုနိုင်လိမ့်မယ်။တကယ်ပဲဖြစ်ခဲ့တယ်။သူတို့ prophet ပြုပြီးတော့မကြဘူး။အာဟတ်ကယေဟူရဲ့လက်နဲ့ဇုံသွားရတယ်။အာမင်။ပြီးတော့နောက်တစ်ခုယေဇဗေလကိုလည်းသတ်လိုက်မယ်။ယေဇဗေလကတက်ဖို့ရန်တော့မလွယ်ဘူး။အဲ့ဒီဒါပေမဲ့ဖျားသခင်ကသူ့ရဲ့ prophet ပြုချက်ရှိလာတဲ့အခါအချိန်ဤအားလုံးကအဲ့ဒီ prophet ပြုချက်ကိုထောက်ပံ့ရတော့တယ်။
ဘာဖြစ်လာလဲဆိုလို့ရှင်ယေဇဗေလနဲ့ယေဟိုဝါတွေ့ပြီးတော့เนาะအဲ့မှာရှိရဲ့လူတယောက်ကနေပြီးတော့ယေဇဗေလကိုတွန်းချပလိုက်တယ်အပေါ်เนาะတိုက်အပေါ်ကနေတွန်းချလိုက်တဲ့အခါသူမြေကြီးပေါ်ကျသွားတယ်ကျပြီးတော့တေးပြီးတော့ခွေးတွေအတို့လာစားသွားတယ်ဝါဟာလေလုယာအာမင်လူနေနဲ့ကြည့်မယ်ဆိုသူ့တတ်ဖို့ရင်တော့အရန်ခတ်တယ်ဒါပေမဲ့ဖျားသခင်စကားတခွန်းနဲ့မှအရာအလုံးဖြစ်လာတယ်ဖျားသခင်ရဲ့လူတွေကျမတို့ကိုပြောင်းလဲဖို့ရန်အတွက်ဖျားသခင်ကလက်နက်ပေးထားပါတယ်အဲ့ဒီလက်နက်ကကျမတို့ရဲ့နှကမ်းဖြစ်တယ်အဲ့ဒီလက်နက်ကကျမတို့ရဲ့စကားဖြစ်တယ်ကျမတို့ရဲ့အမိတ်အောက်မှာအရာအားလုံးကပြောင်းလဲလာရမှာဖြစ်တယ်အဲ့ကျမတို့အမိတ်လို့ပြောတဲ့အခါမှာကျမတို့လူတွေကနော်ဝန်ခံတဲ့အရာရှိရဲ့ကြေညာတဲ့အရာရှိရဲ့အမိတ်ဆိုတဲ့အရာရှိရဲ့ဝန်ခံခြင်းဆိုတာက confession လို့ခေါ်တယ်အင်္ဂလိပ်လို့ဆိုလို့ရှိရင် confession ဆိုဝန်ခံတာယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်ဝန်ခံတာဝန်ခံတာဘာနဲ့တူလဲဆိုလို့ရှိရင်နော်အာကျမတို့တရားရုံးမှာသွားတယ်ဆိုလို့ရှိရင်လေတရားရုံးမှာတက်တည်နော်အာဒီတယောက်ယောက်ကနေပြီးတော့ပေးတာမျိုးဒါမှမဟုတ်ရင်အပြစ်ရှိတဲ့လူကကိုယ့်ရဲ့အပြစ်ကိုဝန်ခံတာမျိုးအပြစ်မရှိဘူးဆိုလဲမရှိကြောင်းဝန်ခံတာမျိုးအဲ့ဒါမျိုးကိုသုံးတယ် confession ဆိုတဲ့နေရာက okay ဒါပေမဲ့နောက်တစ်ခုကကြတော့ဘာလဲဆို proclamation လို့ခေါ်တယ် proclamation ဆိုတာကကြောင်ကြေညာတာကြေညာတာကယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်မြတ်လက်ခံပြီးတဲ့အခါမှာလူတွေကိုခရစ်တော်ရဲ့အေးဝင်ကလေးသတင်းကောင်းကိုကျမတို့က proclaim လုပ်တယ်ကြေညာတယ်ဟုတ်တယ်နော်အဲ့တော့ကျမတို့ကြေညာတယ်ဆိုတဲ့အရာကသတင်းကောင်းကိုပြောပြတယ်ဖခင်သခင်ရဲ့ကောင်းမြတ်ကြောင်းကိုပြောပြတယ် proclamation ဆိုထုတ်ဖော်ခြင်းဖြစ်တယ် okay အဲ့တော့ဒါပေမဲ့ကျမတို့အမိန်ပေးခြင်းကကြတော့ decree လို့ခေါ်တယ်အင်္ဂလိပ်လို decree ကကြတော့ proclamation နဲ့လည်းမတူဘူး confession နဲ့လည်းမတူဘူးဖြစ်တယ် decree ကကြတော့ဘေးကနေလာလဲဆိုလို့ရှင်တရားရုံးတွေမှာနောက်ဆုံးတရားသူကြီးရဲ့အမိန်ချမှတ်ခြင်းအဲ့ဒါကဘာလဲ decree လို့ခေါ်တယ်နောက်ပြီးတော့အစိုးရရုံးတွေမှာအစိုးရရဲ့အမိန်အစိုးရရဲ့အမိန်ဆိုဘယ်သူမှပြင်လို့မရတော့ဟုတ်လားလူဘယ်သူပြင်ချင်းပြင်ချင်းသူတို့အိမ်မှာပဲတယောက်တည်းပြင်လို့ရမယ်မဲ့အစိုးရရဲ့အမိန်ကိုဘယ်သူမှပြင်လို့မရ decree ဆိုတာကအစိုးရရဲ့အမိန်ဖြစ်တယ်အဲ့တော့ confession ရဲ့ proclamation ရဲ့ decree ရဲ့သုံးခုရှိရမတူပါဘူး꽌ပြဆိုကျွန်မတို့သိဖို့ရန်အတွက်လို့တယ်ကျွန်မတို့လုပ်နေတာဒီကြေညာနေုံပဲမဟုတ်ဘူးဝန်ခံနေတာပဲမဟုတ်ဘူးအမိန်ပေးနေတာဖြစ်တယ်အမိန်ပေးတဲ့အခါမှာအစိုးရတော်သူတယောက်ကဲ့သို့အာမင်ကျွန်မတို့ဒီအစိုးရတော်သူတွေဖြစ်တယ်သိလားကျမတို့ဟာရှင်ဘုရင်အမျိုးတွေဖြစ်တယ်။ရှင်ဘုရင်ဆိုတာအစိုးရသောသူတွေဖြစ်တယ်။ယေရှုကအမြင့်ဆုံးသောရှင်ဘုရင်။သူကကျမတို့ကိုသူ့ရဲ့ကိုယ်စားလှယ်အနေနဲ့ရှင်ဘုရင်နေအဖြစ်ကျမတို့ကိုထားထားတာဖြစ်တယ်။ hallelujah ။ရှင်ဘုရင်နေအနေနဲ့ကျမတို့ဟာအမိန်ပေးရမယ်။ပြောပါအမိန်ပေးရမယ်။အဲကျမတို့ကရှင်ဘုရင်ဖြစ်တယ်အမိန်ပေးတယ်ဆိုအဲ့ဒီအရာတွေကတကယ်ဖြစ်လာမလား။ဖြစ်လာလိမ့်မယ်။ညီကောင်မတို့ဖြစ်ကိုဖြစ်လာရမယ်ရှင်ဘုရင်ရဲ့အမိန့်အောက်မှာအရာအလုံးကဝန်ခံရတယ်ဒါကိုအေးသထဝုဒ္ဓအခန်းကြီး၈အငယ်၈မှာလဲကျမတို့မြင်ရတယ်ဖတ်ကြည့်အောင်အေးသထဝုဒ္ဓအခန်းကြီး၈အငယ်၈တို့ရရင်ရှင်ဘုရင်လက်စွပ်နဲ့သစိတ်ခတ်တော်ရှင်ဘုရင်အမိန့်တော်စာကိုအဘေသူမြတ်မပေရသည်ဖြစ်၍စိတ်ရှိသည့်အတိုင်းယူရလူတို့အဖို့အမိန့်တော်စာကိုတဖန်ရေး၍လက်စွပ်တော်နှင့်သစိတ်ခတ်ရမည်ဟုမိဖုရားဧသထာနှင့်ယူရလူမောရကဲတို့အားမိန့်တော်မူ၏ဒီမှာပါမြင်လေရှင်ဘုရင်အမိန့်တော်စာကိုအဘေသူမြတ်မပေရဟာလေလုယာရင်ညီကောင်မတို့ကျမတို့တွေကအစိုးရသောသူတွေဖြစ်တယ်ယေဘရဟိမျိုးရှင်ဘုရင်အမျိုးတွေဖြစ်တယ်ရှင်ဘုရင်အမျိုးဖြစ်တဲ့အတွက်ကျမတို့ပြောတဲ့အရာကိုဘယ်သူကမှပယ်လို့မရဘယ်ဘောင်ငါပြောတဲ့အရာဘယ်သူကမှပယ်လို့မရကျမအရင်တုန်းကလူတွေကအဲ့လိုမျိုးတရားဟောချက်ဟောရင်ကျမသဘောမကျကျမအခုဟောနေတဲ့တရားဟောချက်အရင်တုန်းကကျမလုံးဝသဘောမကျတဲ့တရားဟောချက်ဖြစ်တယ်winkan like winkan winkan at time ဖြစ်လာမယ်ကျမမယုံဘာဖြစ်လို့သူက winkan ယုံလေးနဲ့အရာအလုံးဖြစ်လာမယ်လို့ယုံကြတာလဲပြင်းနေလို့တယ်ကိုယ်တိုင်အလုပ်လုပ်ချင်းစိတ်မရှိတဲ့လူတွေကျမအဲ့လိုမျိုးမြင်ခဲ့တယ်ကျမကလက်တွေ့ကြတယ်လို့မြင်တယ်သူတို့ကိုကြတော့ကျမစိတ်ကူးရင်ဆန်တယ်လို့ကျမကမြင်တယ်ကျမလက်တွေ့ကြတာသဘောကျတဲ့လူမျိုးဖြစ်တယ်ကျမလက်တွေ့ကြပြီသူတို့စိတ်ကူးရင်ဆန်တယ်လို့ကျမထင်ခဲ့တယ်ယုံကြည်ခါစားအချိန်ကပေါ့နားမလဲခင်က
ဒါပေမဲ့ဆိုကျွန်မတမတယောက်သဘောပေါက်လာတဲ့အခါကျွန်မသိလာတဲ့အရာတစ်ခုကဘာလဲဆိုတော့ကျွန်မကြွန်စိတ်တတ်ရှိနေတာဖြစ်တယ်သူတို့ကရှင်ဘယင်စိတ်တတ်ရှိနေတာဘာဖြစ်လို့လဲရှင်ဘယင်ကတခုဖြစ်လာဖို့ရင်တော့ तू ဘာမှလိုက်လို့စရာမလိုသူဝင်ခံလိုက်ုံပဲဖြစ်တယ်သူပြောလိုက်တာနဲ့ချက်ချင်းအရာအလုံးကဒါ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 လုတ်တဲ့လူတွေအားလုံးကရောက်လာဟာလေလုယာကျွန်တော်တို့ဒီနှစ်မှာတိုင်းပြည်မှာအသီးနှံထွက်နှုံးနေတူအောင်လုပ်ရအောင်ဆိုတာပြောပဲပြောတာဘာမှလုပ်စရာမလိုဟိုမှာစိုက်ပျိုးရေးဝင်ကြီးကလုပ်ရတယ်စိုက်ပျိုးရေးဝင်ကြီးအောက်ကလက်ထောက်တွေကလုပ်ရတယ်အဲ့ဒီလူရဲ့နော်အောက်ကလယ်သမားတွေကလုပ်ရတယ်သူဘာမှလုပ်စရာမလိုသူလုပ်ရတဲ့အလုပ်ကသူ့ပါဇက်ကပြောရုံပဲဖြစ်တယ်အာမင်အဲ့တော့သင်စိတ်ထဲမှာလက်တွေ့မကြဘူးတော့ငါကစိတ်ကူးရင်ဆန်နေတာလို့ထင်စရာအကြောင်းမရှိဘူးဘာဖြစ်လို့ဆိုတော့သင်ရှင်ဘရင်ဖြစ်တယ်ဖခင်ကကျမတို့ကိုရှင်ဘရင်အမျိုးလို့ပြောထားပြီးသားဖြစ်တယ်အဲ့ဒါကြောင့်ကျမတို့ရဲ့အလုပ်ကဘာလဲဝန်ခံရုံပဲဟာလေလုယာမေစီတီလာအခုကမှကဘာပေါ်မှာအင်အားအကြီးဆုံးဆိုတဲ့သတ်မှတ်ထားတဲ့လက်နက်ကဘာလဲnuclear ဟုတ်တယ်နော် nuclear လက်နက်ကအင်အားအကြီးဆုံးဖြစ်တယ် nuclear ဒီဒုံးကြီးတစ်ခုကတန်ပေါင်းများစွာလေးတယ်အရင်လဲတန်ဖိုးကြီးတယ်နော်လေးတယ်ဆိုတာထပ်ပို့ပြီးကြီးမားတယ်ပေါ့နော်ပြောရမယ်ဆိုသူ့ကိုဘယ်မှာထားရလဲဆိုဒီမြေရေအောက်ထဲမှာသူကသူ့ရဲ့ဒီဓာတ်ပေါင်းဖိုတွေဒီထုတ်လုပ်မှုတွေအဲ့ထဲမှာရှိရဖြစ်တယ်မြေရေတဲ့ကနေပြီးတော့ထွက်လာနော်ကျမတို့ကတော့အဲ့ဒီနေရာရောက်ဖူးလို့မဟုတ်ပါဘူးရုပ်ရှင်ထဲမှာလေမြင်ဖူးတယ်နော်နျူကလ িয়ার လက်နဲ့ဘယ်ကထွက်လာလဲဆိုရေတဲ့ကထွက်လာနော်သူကဒါမဲ့သိလားအဲ့ဒီနျူကလ িয়ার လက်နဲ့ထွက်လာဖို့ရန်အတွက်ဘသူကအရေးကြီးဆုံးလဲဆိုရင် President နော်သူတို့နိုင်ငံရဲ့ဒီသမ္မတကအရေးကြီးဆုံးဖြစ်တယ်သမ္မတကအမိန်ပေးရတယ် okay ငါတို့ဘေးနိုင်ငံကိုပြစ်တော့မယ်ဟေးဆိုနောက်တစ်ချိန်လုံးကဟာလာဒီဟီရိုရှိမာဟာလာဘုံကျဲတော့ဆိုပါဆိုဂျပန်ကိုပြစ်တော့မယ်ဟေးဆိုဘာလို့လဲယသမ္မတကအမိန်ပေးရုံပဲသူ့ဘက်ကနေအမိန်တစ်ခုအောက်မှာအားလုံးကဖြစ်လာအင်အားအကြီးဆုံးဆိုရင်လက်နက်ကတခါတည်းထွက်လာပြီးတော့ပြစ်ပလိုက်တာတခါတည်းဟိုမှာပြာကျသွားတယ်တမျိုးလုံးသူအဲ့ဒီလက်နက်ကိုတော့ထမ်းစရာလိုလားအဲ့လနကိုတွားပြီးတော့သူကိုယ်တိုင်ပေါက်တူးနဲ့တူးပြီးတွားရှာစရာလိုလားအဲ့တော့ဒီယူရေနီယမ်ဆိုရဲဟာနေပြီးတော့သူကလုတ်တာကိုယူရေနီယမ်တတ်ထို့သူကိုယ်တိုင်တိုးထဲမှာထမင်းထုတ်ထမ်းပြီးလိုက်ရှာလားသူကိုယ်တိုင်အဲ့ဒီလနကိုလုတ်တဲ့နေရာမှာတွားစရာလိုလားအာတတ်ထုတ်နော်ဓာတ်ပေါင်းဖို့နေရာမှာတွားပြီးနေ့တိုင်းချွေးပြက်ပြက်ကြအောင်အလုတ်လုတ်စရာလိုလားမလိုဘူးသူ့အလုတ်ကဘာလဲအမိန်ပေးလိုက်ရုံပဲဒီနေရာနဲ့ထွက်ဟိုနေရာမှာပြစ်ဘုံကျဲတာပဲသူပြောလိုက်အရာအားလုံးကဓာတ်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 ဆိုအကုန်လုံးကဖြစ်လာအားလုံးကသူ့ရဲ့အမိန်တခုအောက်မှာဝန်ခံရတယ် Come on start think like you are a king စပြီးတော့သင်ကိုယ်တင်ရှင်ဘရင်တယောက်ကဲ့သို့မြင်ပြီးစဉ်းစားဖို့လိုတယ်ရှင်ဘရင်တယောက်ကဲ့သို့မြင်ပြီးတော့ဝန်ခံဖို့လိုတယ်အဲ့ဒါဟာ confess လုပ်နေရမဟုတ်ဘူး proclaim လုပ်နေရမဟုတ်ဘူး decree လုပ်နေရ decree ဆိုတာပါလေ order ပေးတာအမိန်ပေးတာဖြစ်တယ်ပြောပါဦး I decree Hallelujah. ချင်ညာမယ်။အာမင်။အမင်ပေးရမယ်။ရှင်ဘုရင်အမင်ပေးတဲ့အရာကိုဘယ်သူကမှပယ်လို့မရအောင်။အချင်းတွေအားလုံးကအဲ့ဒီအရာအောက်မှာဝန်ခံလာရတာဖြစ်တယ်။ဖခင်ကကျမတို့ကိုပြောတဲ့အခါကျမတို့ကိုဘိတ်သိမ့်ပေးတယ်။ကျမတို့ကိုဘိတ်သိမ့်တဲ့အခါမှာဘာကိုဘိတ်သိမ့်ပေးလဲ။ကျမတို့ရဲ့နှုတ်ကိုအဓိကဘိတ်သိမ့်ပေးတယ်။အာမင်။ပြောပါငါနှုတ်ကဘိတ်သိမ့်ရှိတဲ့နှုတ်ဖြစ်တယ်။ဟုတ်တယ်တဲ့လက်ကဘိတ်သိမ့်ရှိလိုက်လူတွေပေါ်မှာတင်ကျမ်းမာသွားတယ်။ဒါပေမဲ့ဆိုရင်တဲ့လက်ကနေရာတိုင်းကိုသွားလို့မရအောင်ဟုတ်လားလက်တစ်ချောင်းဖြတ်ပြီးတော့ဟိုဘက်ကိုတည်သွားလို့ရလားမရဘူးမြမပြည့်ရလို့တင်ကျမ်းမာစေခြင်းနဲ့တင်လက်ကိုဖြတ်ပြီးပို့လိုက်မှပဲရမယ်ဟိုဘက်လူလည်းလက်ခံချင်မှာမဟုတ်ဘူးတေချာအဲကြောက်တယ်ဆိုပြီးတော့နော်ဘယ်သူမှလည်းကြိုက်မှာမဟုတ်ဒါဆိုရင်ထင်းရောက်တဲ့မှုဆောင်ခြင်းနဲ့ကျမတို့ဘဝမှာဖြစ်လာဖို့အတွက်ဘုရားဘာကိုဖန်ဆင်းပေးထားလဲဆိုတော့နှကန်းကိုဖန်ဆင်းပေးထားတယ်ဒီနှကန်းကကြတော့ထိစရာလည်းမလိုဘူးဒီနှကန်းကကြင်ညာယုံပဲဖြစ်တာ wow very powerful ပြောပါအောင်ဖခင်ဘိတ်သိမ့်ထားတယ်ငါနှကန်းကိုအာမင်တင်ဘိတ်သိမ့်ရှိရဲ့နှကန်းပိုင်ရှင်ဖြစ်တယ်ဘာကြောင့်လဲဆိုရေမိအနာဂတ်ကြည်ချံအခန်းကြီး1အငယ်9 30မှာပြောတယ်ရေမိနာဂတ်ကြည်ချံအခန်းကြီး1အငယ်9 30တွေ့ပြီဆိုသူကဖတ်ရလက်တော်ကိုဆန့်၍ငါနှုတ်ကိုတော်တော်မူလျက်သင်၏နှုတ်၌ငါစကားကို
twin tabi. Jishulo, then the no be pure chap, piercy maulan yado, a quin. Di south side bio yado, a quinne. Then o lu am yomuro e dining am ya a poma. Jeninga can tabi who may no mui. Ame, Piaginga, tomorrow two twin lego, send biru tomorrow and no go bait they beat it. Pibanga no go bait can bait they beat it. Any come at them, Babe Purom is a thin, no kangani, payasagabe them Purom. Then boom, she did Johnny them a Purobu. Hata Lulu Balulun and Yinyane yarried them a Purobu. Lumiari tank kite is a garri them a Purobu. A tempian him a Purobu. Najin Zim is a garri, Mapuro. Payasgau them Piola. Any come up, Papia Mele. Then a loaded area, no pay, pure chop, piscina in it, quenchie. Nuclear lobe, no, the car, them look like that, and thing up, Zagani, main be like a president, the young in it, Hiroshima, Bomjes, or Bomjes, or Lube, Saramane is the canyon up pure char, a main be like you may get it. I mean, the car and no be pure chap, Pessina, and a quingle baby. They are Nagago Baria Sidanile, then breakthrough Mayala on Baria Sidanile, Barriga Tingo, Chen Jazile, Chen Jazi, Naya Benango Yapo and Chen Jazi, and so, yes, Shuna Manning up Pessida. A main bail I own my pity. I mean, then, Gongji Rego, Beso Tare, Nazo, yes, Shuna Manning up Pessida. Then maybe I own my pity. No pay, pure chop, piercy, mountain yard a quint. Bones and mules only lame. Hallelujah. Then the Jambira cinchima, be yaria, no pay bolule, be yaria pure chabo lule, be yaria piercy bolule, be yaria mountain bolule. Then go and think that I'm a pejama yard, Jambira cinchin jiba. Amen. Now the cool, de south side pure yado a quint. Wow. A peshabo yandra with the main belo yaram, hobu. Then di sao po yandra le a main belo yare. Yeshuna mana nga ha chue wa do du pite. Nga ha chue wa jengai at the tariba nga di sao de. Pane ya di sao chenle. Ame? Nga sinye re ve mabiyo ba ne. Di sao ba nga chue wa do du pite. Nga kaunji kanza do du pite. Nga mienada kanza do du pite. Hallelujah. Di sao de so tini ya pepe so create loda. Build him loda. Build him suraka layer by layer. The kubi the ku di sao yare. Beroma mayetan doa ba ne. Wunkane yare beroma mayetan doa ba ne. Ame. Pero di ma biore tengo lu amyo myo ro I tai nainga mya apo ma. Yine nga kanta. Bato biore le so prophet ye yami u biore. Yemiya prophet diya ube pite tuga nainga no soya ma hobu. Dame payat kem biore. Eri lu go nainga ni atama nga kan atare. Bato le prophet di. Yobang prophet. Didn't think I prophet pite. Then a prophet you are a quim payat can beat hare. Dining and in a better bit in prophet you are me. Yamanang and a better bit in prophet you are me. Yamanang a gonzala good in prophet you are me. Yamanang and dear Matiari lawyer de pure chapter siame. Then a payat can a prophet you can't hare. Yadushi Yamlo payat can can't mushi over a yejia. But on all payat can can't at hare. Amen. A payat can add D. A main page in it, decree loach in it, a ya along with to load it. Pansinjin Hale, Payadke, a main page in a pillar. Payadke, a limpia sailo, a main be like de kama. Kabajia satimi, lo shalabi, a langa nea julare. Hallelujah. Three sunny along, nebia, nere, gongine, jere, along, along, tomorrow, mimi, neare, the dewari, the winchine. Aloha, Payaye, a maino, Apian Pilare. Then a tomorrow Kurangale Payat can a pondra and ye pansen can yare do repeat, eh? Ame, Pierre Gentamaro, Pansene, a kama, the zone de yawne two on Pansengera, Mahobu, Mianne two on Pansenhara, Mahobu, a Jolurialo, Yongjire, do Shigam Shile, me, Jamaro Alumayo, Mupia, Jama Piat, can it do redu pita. Banyo Jamane the Wadule, Hallelujah, Ame, Jamaro Piat, can it do dodure. Piat can it do dodu pita at the jam, Jamaroma, Piat can jobe do zira, Mahobu, a quit anale to do beat hare. Ain't the jam of Piat can Adamu Pure, Pansen become Adala, Minti, Trezan. Along a maybe. Adam Baluala, it is any along or nem may be at. Missy Dilla, nem may so that get a maybe Jim Peter. I may, my Abraham solution, though in the mega, Lumio G. Pagin. Hola, a two ye, nem may go, Piaga
piang pe de soe tbo wa tu apo ma amain pe khai na abraham lu myo ji ye phakin lu myo ji ye phakin so bro name pe de so ra tani a phin pyo me soe amain pe ni da phit de hallelujah aram ba lo wa le so lo shin tarisan ni u chi pyo tu amain pe ya ei me ya ro sin phit de sin lo pyo lai de khom ma ei da da wa a ji twa de no da da wa twa me nga ro pa ywe sait phit de ไอ้ตรัวบ่ผิดตัวเลยสุตะเตะเลผิดตัวตัวบ่มาลงไหนเนี่ยตรัวผิดล่ะสุอ่าไหนเนี่ยสินซ้ําหมู่อ่าไหนเนี่ยอเม่งเป้หมู่อย่าอ้าลงมาอย่าคัดทิ้งกะป่มปอลาดาผิดเลยเมษีตีล่ะพยาตะเกณฑ์จมารุโกดีนี่ไอ้หลุมิวอขွင့်อานาเป้ทาดินดีนี่บาริเปียวนี่แหละเตตาตะเมียวดีนี่บาริเปียวนี่แหละงาตาตะเมียเนี่ยไม่ก้าวเนาะไล่เลยไม่ตีตับปูตะวงโลเลยไม่อยากอะไรไม่เปียวบ่าเนี่ย อาเมนพระเจ้ามุโลเลยจมารุเราเปียวเยจมารุตู้อโปมาอเมนไปนี่ล่ะဖြစ်တယ်ท่านซิมมางาตาตะเมียญานใต้ก้าวเลยงาตาตะเมียพยาโกฉิดตะเตดูဖြစ်တယ်พยากินจี้ซอใบใต้อะซงปิ้วเมดูဖြစ်တယ်ฮาเลลูยาจมารุบักกะนี่เปียวแต่แม่งาไอ้อนาคตกะไอ้ลงหละปะเดเตอนาคตโกตินพันตีนี่ล่ะဖြစ်တယ်เปียวงาอนาคตโกงาไอ้นักคันเนี่ยงาพันตีนี่ล่ะဖြစ်တယ်อาเมน อะเพนดีบาอาเดนเกโตจมารุโกพยาธิคันอขွင့်อานาเป้เดซารายลาเมนนามเป้ลูกอคุเปียวเนเดลาลาโนเลลาเมนนามเป้ลาเป้ลาลาลาเซียเปนจามินลาเมนนามเป้เซมาเดนิลานามเป้ลาเป้พยาธิคันคอเนเด God is calling you เต็มโลเป้มาเลยเต็มโลเป้มาเตเองโกเต็มโลนามเป้เป้มาเลยไอ้อ่ะสุบยะตะเนี่ยนี่ชินเซียเลยไม่ก้าวเอ็งดาเลยสุอะหลุไม่เปียวเนรอ အမေပြပါငါအကောင်းဆုံးအိမ်ကိုပိုင်နေသူဖြစ်တယ်ငါတစ်ထက်အိမ်မကြိုက်ဘူးလေးတဲ့အိမ်ကြိုက်တယ်လေးတဲ့အိမ်ငါပိုင်နေသူဖြစ်တယ်ငါရဲ့အိမ်ကနန်းတော်လိုဖြစ်လာမယ်ငါရဲ့အိမ်ကတင်းနန်းတော်လိုတိတ်မကြိုက်ကျမဆိုဟိုတယ်လိုမျိုးပဲကြိုက်ဟိုတယ်လိုဖြစ်လာမယ်ဟမ်နန်းတော်ကြာနေနေအိုတယ်လေဒီဇိုင်းကျမအိုအိုတွေမကြိုက်ဘူးเนาะဟမ်မော်ဒန်စတိုင်ပဲကြိုက်တယ်เนาะမော်
င်ကြိုက်တယ်ဆိုငါ့ရဲ့အိမ်ကရေးတိုက်လို့ဖြစ်လာမယ်ဟာနော်အင်္ဂလန်တို့ဘာလို့ကလည်းမျိုးဒီဇိုင်းမျိုးနော်ဘာကြိုက်လဲသူရွေးထားပါအချို့ကဘာကြိုက်လို့ကြိုက်မှန်းတော့ကိုယ့်ကိုမသိအဲဘလို့ဝင်ခံရမှန်းမသိဖြစ်နေနဲ့ idea ပေးလိုက်တာဖြစ်တယ်အာမင်ဘာပုံကြိုက်လဲရွေးထားပါအာမင်နှစ်ထပ်အိမ်လားသုံးထပ်အိမ်လားတအိမ်လုံးမှန်နဲ့ကျမကြောင့်တအိမ်လုံးမှန်နေအပြည့်နဲ့အိမ်မျိုးကိုကြိုက်ဘာဖြစ်လို့လဲဆိုအလင်းတွေဝင်နေတော့တန့်ရှင်းတည့်ရမှုကိုမြင်ရစိတ်ကူးရမိဝင်ခံရမယ်အာမင်ကျမတို့ကိုဘုရားကနာမည်ပေးခိုင်းနေတယ်ဘလို့ပေးမှာတင့်အိမ်ကိုတင်မလို့နာမည်ပေးမှာတင့်သားသမီးကိုဘလို့နာမည်ပေးမှာလဲသုံးမရတဲ့သူလို့နာမည်ပေးမှာလားဒါမှမဟုတ်တိုးပွားတဲ့သူလို့နာမည်ပေးမှာလားရခေလာသူ့ရဲ့ตาย้อนตัดลงไปเลยย้อนตัดสวยเลยบาเลยโตปွားတော့သူว้าวฮาเลลูยาတကယ်လေးဖြစ်လာတယ်သူကโตปွားပြီးโตปွားโตปွားပြီးနိုင်ငံကိုတော့ကောင်းကြီးဖြစ်စေတယ်โตปွားခြင်းနဲ့ပြည့်စုံနေသူဖြစ်လာတယ်ฮาเลลูยาဘလို့နာမည်ပေးมาလဲဆုံးဖြတ်ပါဖေယားကကျမတို့ကိုဒီမိကြီးมาထားတဲ့ခါမှာလက်နမည်ထားတာမဟုတ်ကျမတို့မှာအင်အားကြီးမာတဲ့လက်နက်ရှိတယ်။အဲ့လက်နက်ကတော့ကျမတို့ရဲ့နှကန်းကနေဖျားခင်အမိန်ပေးခြင်းဖြစ်တယ်။ပြောပါအောင်အမိန်အမိန်ဒေသနာခြင်းခန်းကြီးရှင်အငယ်လေးမှာဒီလိုပြောတယ်။ရှင်ဘရင်အမိန်တော် night တကိုးပါ၏ကိုရိုဒီအဘေတို့ပြုရသည်ဟုအဘေသူဆိုရသည်။အဲ့တော့ရှင်ဘရင်တယောက်ကဲ့သို့ကျမတို့ဟာအမိန်ပေးရမယ်။အဲ့ဒီအမိန်ကတကိုးပါ။အဲ့ရှင်ဘရင်ကဲ့သို့အမိန်ပေးပါokay จွန်လိုမျိုးအမိန်မပေးပါနဲ့ငါလုပ်ရအောင်ပါပဲဘလို့အမိန်ပေးပေးငါပဲလုပ်ရမှာအကျွန်စိတ်တက်ဖြစ်တယ်ပြောပါငါရှင်ပြင်အမေအမိန်နဲ့ပဲကျမတို့ကအုတ်ချုပ်တယ်ကျမတို့ရဲ့စကားတိုင်းကအတီဖြစ်လာတယ်ကျမတို့စေလွတ်လိုက်တဲ့အရာကိုအရာအားလုံးကအကောင့်ထည့်ဖို့ရတယ်လူတွေကအကောင့်ထည့်ဖို့ရတယ်အခြေအနေတွေကအကောင့်ထည့်ဖို့ရတယ် hallelujah ဒါဘယင်တယောက်ရဲ့အခွင့်အာဏာဖြစ်တယ်ယေရှုခရစ်တော်ကိုယ်တိုင်လည်းအဲ့ဒီတိုင်းပဲသက်ရှင်ခဲ့တယ်။ယေရှုမြေကြီးကိုလာတဲ့အချိန်မှာယေရှုရှင်ဘုရင်တယောက်ကဲ့သို့အလုပ်လုပ်တယ်။သူကျွန်တယောက်ကဲ့သို့အလုပ်မလုပ်ရှင်ဘုရင်တယောက်ကဲ့သို့စိုးစံတယ်။ဟုတ်တယ်ကျွန်တယောက်ကဲ့သို့လူတွေရဲ့အစီကိုခံတယ်။ဒါပေမဲ့ရှင်ဘုရင်တယောက်ကဲ့သို့လှုပ်ဆောင်တယ်။အာမင်။အဲ့ဒီမှာကျမတို့ကိုယ်ကိုယ်ပြပြသိဖို့လိုအပ်တယ်။ယေရှုကကျမတို့ကိုကျွန်စိတ်သက်ရှိစေချင်တာမဟုတ်ဘူး။ကျွန်ကဲ့သို့လှုပ်ဆောင်စေချင်တာ action ကိုဖြစ်စေချင်တာ attitude က king ကဲ့သို့ဖြစ်ဖို့လိုတယ်
king heart and servant hand. Okay? King heart, servant hand. Shimbian gedo nalonga shiba. Jun deo gedo a si kama. Say nalonga jun gedo koko sinzani mesui. Paroma jamaru pia a juejet tarare nia yala name. Ho. A yeshu shimbian deo gedo labi mijima lode. Palole. The more the permeo yeshu tweede, two shimbians a dire, a main bede, three chowsilo, a main bele, the more the permeant three chowdare. The nia yale, leche te relu, two pave biole, a main bede, tabi lancha out. Wow. Hallelujah. Tabi lancha ledeca. Jemma Dware. Nuna swear do Drika. Then she lobe Yeshua a main bear. Now I say tabi meno, the name of Conajangasi lake, Nayi long be me, Yeshua bill. A main may be Jemma Zillo main bear. Nuna recolo a twitch how Dware. Did I meet tomorrow, Yeshua Mare, Palo Kine, Mino no gunny point your down ego shwillo biore. Hallelujah. Down they go, shrill up yoin, down they go, shrill me. Here tomorrow, a quick anna, Yeshu Kura, and Ninja Kayado do rip today. And a quick anna, mere bones and mune, manibane. You want a quick anna, she do pit them. Amen. Yeshu, to suit down it a comma. I'll move with Yeshua suit down it. Luri Majama drink a gemma zilu pure. They read to talo. ပြောတယ်တပိတာထလို့အမျိုးသမီးငယ်ကိုအမိမေးပေးတာထလာတယ်ယေရှုရဲ့ဆုတောင်းမှုအရန်ထူးစမ်းတယ်ဒါကြောင့်လူတွေကတော့လာပြောတယ်ယေရှုကိုယ်တော်ဆုတောင်းတဲ့ပုံကျွန်တော်တို့သင်ပေးပါကိုယ်တော်ဘယ်လိုဆုတောင်းတာလဲကျွန်တော်တို့လည်းသိချင်တယ်လို့လူတွေကလာပြီးတော့တောင်းဆိုရတယ်ဘာဖြစ်လို့လဲယေရှုရဲ့ဆုတောင်းခြင်းဟာအခွင့်အာဏာရှိသောသူတယောက်ကဲ့သို့ဖြစ်နေတယ်အာမင် ယေရှုကနတ်ဆိုးတွေလောက်ရကိုမြင်တဲ့အခါမှာဆိုးရင်တကြီးဖြစ်တာမျိုးမရှိဘူးအမိမေပေးတယ်ထွက်သွားတယ်ဟိုမှာရှိဝတ်တွေတွေကိုဝင်တယ်ဟာဘာလဲယေရှုကနတ်ဆိုးတွေမောင်းထုတ်တဲ့အခါမှာလေအမိနဲ့ပဲမောင်းထုတ်တယ်မိတ်ဆွေသိလားသင်ရဲ့နှကမ်းမှာဖျားသခင်ကတကိုးထည့်ထားပေးတယ်အဲ့ဒီတကိုးကနတ်ဆိုးမောင်းမိုက်တကိုးတွေလောက်ရတွေကိုဖြိုချဖျက်ဆီးနိုင်တယ် Amen. Pure chop jessile metin the kanga, Mount Mai de Gore go, pay shine. Amen. Abibiaze, Tajamolo Piad Kinga, no Piad Kinga, Jamari, no go, pay the dame, Jenduga, Jamari, and no go. My unit a yari drop a thumbs each in it. That's a Jamari, the canema, unaz it is a gari tabid. Jamari, no canema, gauna, tam, magauna, go, pure boy, a drum, a mere malabi, or three sound. But you can't tell, and I'm a pure the mood, I mean, a pure like me. So, yeah. Then Jamari and the Kango Yendu, a piercibo Josari, the name of Pian Beer, then control over. Pian Beer. တင့်ရဲ့နေရာမှန်ကိုပြန်လာပါတင့်ကအင်ချာ့ချ်ဖြစ်တယ်ယန်သူကတင့်ရဲ့အင်ချာ့ချ်မဟုတ်ဘူးအာမင်တင့်ကကောင်းဆောင်ဖြစ်တယ်တင့်ရဲ့ဘဝကိုဦးဆောင်နေသူကသင်ဖြစ်တယ်အာမင်တင့်ရဲ့နှကမ်းကိုဦးဆောင်နေသူကသင်ဖြစ်တယ်ယန်သူကိုထိန်းချုပ်ခွင့်မပေးပါနဲ့ဟာလေလုယာဒီနေ့ဖခင်ကကျွန်တော်ရဲ့နှုတ်ကနေပြီးတော့ကောင်းကြီးပေးစကားကိုပြောစေခြင်းတယ်ဒီစောက်တဲ့စကားကိုပြောစေခြင်းတ
Di nokobat do ga phaya thakin ye decree de phaya thakin chin nya tha de ya da jaw ma lo pyo de di chan sa be nu talo ma ma pye song mi tai aw phaya thakin ga pye pye song aw lou me lo pyo de di chan sa a long ga kaung kin ne mye ji ma tin yin naw ma tu ye saka ko ti me lo phaya thakin ga pyo khe de wow hallelujah the bo ga ro phaya ye amain so yin phit ko phit la me a lo chuma ro di nokobat do ko chin nya de so yin tin tat da de ma phit ko phit la lai me amen Shin wan khrim kan ni cha nge 63 ma di lo pyo de nga pyo do saka di wit nyin phit yi atat le phit yi di nokobat do ha wit nyin phit de A thalle pide. Then the darima di no go back to Jaula lo shinye. A thalle Jaula lame. A thesura bale shinda nine. A thesura mui pua nine. A thipsin nine. Hola. Ame didn't no go back to thin chinyar. Then a lopoma then no go back to chinyar is so ye. Then a low tema. A thubwila lame. A pion lady pshilame. Now that the gojima biome. And in no go back doga. Ye shu crito pide. No go back to you, she could be sure. Can you dip and get dim up your? I saw only no go back to she. And no go back to her, pay the king pit on me. And pay out came to lay. She shoot crit or pay. And no go back to which tomorrow had genial a comma.
နှုတ်ကပတ်တော်ကိုကျမတို့ကြင်ညာတဲ့ခါမှာကျမတို့စကားတွေပဲကြင်ညာတာမဟုတ်ယေရှုကိုကျမတို့ကြင်ညာနေခြင်းဖြစ်တယ်ယေရှုရဲ့အသက်ကိုကြင်ညာနေခြင်းဖြစ်တယ်သင်သင်အလုတ်ထဲမှာသင်ကြင်ညာတယ်ငါ့ရဲ့အလုတ်ကတိုးပွားတယ်နှုတ်ကပတ်တော်ထဲကနေပြီးတော့သင်ဟာယူပြီးတော့ကြင်ညာတယ်ဖခင်ကိုတို့ကောင်းကြည့်ပေးခဲ့တဲ့အချိန်အာရုံနဲ့အေဝါကိုကိုတို့ဟာအချင်းတို့များပြားစွာမွေးဖွားကြလော့တိုးပွား၍မြေကြီးသဖြင့်လုံးကိုပြည့်စေ၍နိုင်ကြလော့ကိုတို့ပြောတဲ့အတိုင်းကျွန်တော်ရဲ့အလုတ်ထဲမှာကိုတို့တိုးပွားစေတယ်လုပ်ငန်းတွေတိုးပွားစေတယ်လူဦးရေတွေတိုးပွားစေတယ်သင်ကောင်းကြည့်ပေးတယ်ဆိုရင် okay သင်ဟာစကားပဲစေလွတ်လိုက်တာမဟုတ်ယေရှုကိုသင်ဟာစေလွတ်ခြင်းဖြစ်တယ်ယေရှုကအဲ့ဒီနေရာမှာအသက်ဖြစ်နေရာယူလာပြီးတော့အဲ့ဒီနေရာမှာအလုတ်လုတ်တော့တာဖြစ်တယ်တဘောပေါင်းလာမတဲ့ညီကောင်မတို့အာမင်ကဘာဦးအစမှာနှုတ်ကပတ်တော်နဲ့တန်ရှင်သောဝိညာဉ်တော်ဟာအတူတကွပူပေါင်းပြီးတော့ကဘာကြီးကိုဖြစ်တည်စေတယ်လှုပ်ရှားလာစေဆက်ဆက်ချင်းမှာကဘာကြီးကလွတ်လပ်လဟာဖြစ်တယ်မောင်မိုက်ကဖုံးလွှမ်းထားတယ်လို့ပြောတယ်မောင်မိုက်အတိလွတ်လပ်လဟာဖြစ်နေတဲ့ကဘာကြီးထဲမှာတန်ရှင်သောဝိညာဉ်တော်ကလှုပ်ရှားတယ်လို့အရင်ဆုံးမှတ်တမ်းတင်ထားတယ်အဲ့ဒီနောက်မှာမဘာဖြစ်လာလဲဆိုဖယားသခင်ကအမိန်ပေးတယ်အလင်းဖြစ်စေအဲ့ဒီအလင်းဖြစ်စေလို့အမိန်ပေးတဲ့ကခမည်းတော်ဖယားကဆေလွတ်လိုက်တဲ့စကားယေရှုခရစ်တော်ဖြစ်တယ်အာမင်ယေရှုခရစ်တော်ကနေသင်ရှင်တော်ဝိညာဉ်တော်ရဲ့လွှမ်းမိုးခြင်းနဲ့ပူပေါင်းလာတဲ့အခါမှာဘာဖြစ်လာလဲအခုကျွန်တော်တို့အသက်ရှင်နေတဲ့ကမ္ဘာကြီးဖြစ်လာတယ်ခတ်သိမ်းသောအရာတွေဖြစ်လာတယ်အာမင်စစ်ကြောဝလာကြီးဖြစ်လာတယ်ကျွန်တော်တို့တောက်ဖို့ရေတွေဖြစ်လာတယ်ကျွန်တော်တို့အသက်ရှင်နေတဲ့မြေတွေဖြစ်လာတယ်ဝေါဟာလေလုယာအာမင်အဲ့တော့ဘာလို့လဲနှုတ်ကပတ်တော်လို့တယ်နှုတ်ကပတ်တော်ဖြစ်တဲ့ယေရှုဟာသင်ရဲ့အသက်တာထဲမှာနေရယူနေဖို့ရန်အတွက်လို့တယ်နှုတ်ကပတ်တော်ဖြစ်တဲ့ယေရှုဟာသင်ရဲ့နှခမ်းထဲမှာနေရယူနေဖို့လို့တယ်ကျွန်မဘာလို့ဒါကိုပြောနေရလဲလူအချို့တွေကတန်ရှင်သောဝိညာဉ်တော်ချစ်တယ်တန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတယ်ဒါပေမဲ့သူတို့အသက်တာထဲမှာနှုတ်ကပတ်တော်မရှိလူချိုးရကြလဲနှုတ်ကပတ်တော်ရှိတယ်ဒါပေမဲ့တန်ရှင်သောဝိညာဉ်တော်မရှိအဲ့တော့ဘာဖြစ်လဲအသက်တာမှာတိုးပွားတင်းတဲ့လောက်တိုးပွားတာမမြင်ရလူချိုးကြတော့နှုတ်ကပတ်တော်ကိုသိတယ်ဒါပေမဲ့နှုတ်ကနေမဝင်ခံဘူးဖျားကိုယ်တိုင်နောင်မှနှုတ်ကနေဝင်ခံတယ်ဆိုရင်နှုတ်ကပတ်တော်ကိုကြင်ညာတယ်ဆိုရင်ကျမတို့ကြင်ညာရမယ်အာမင်အလင်းဖြစ်စေလို့ဖျားကိုယ်တိုင်ပြောတယ်ဆိုရင်ကျမတို့လည်းပြောဖို့လိုတယ်ငါရဲ့အချင်းတွေပြောင်းလဲစေပြောဖို့ပြောရမယ်ညီကောင်မတို့ဝိညာဉ်တော်ရှိနေရမယ်ဝိညာဉ်တော်အလုံးလုံးလာမှာပါဝိညာဉ်တော်အလုံးလုံးမှာပါဒါပေမဲ့သင်ပါလို့မပြောသေးတာလေ speak ပြောပါဖခင်ကပြောရင် speak decree a main baby အကယ်လို့ကျမတို့ဘက်ကနေ decree လုပ်စရာမလိုဘူးဖခင်ဘာအကြောင်းကြောင့်မှဒီကျမ်းစာတွေကျမ်းစာတွေမှာထည့်ရေးထားစရာအကြောင်းမရှိငါရဲ့နာမ၌ဆူတောင်းနေဆိုရင်သင်တို့တောင်းတမရတော့ဆူရလိမ့်မယ်။ဘာလို့ဆူတောင်းခိုင်းတာ။ဆူတောင်းနေဆိုတော့ပြောထုတ်ရတယ်။ဘာလို့ပြောခိုင်းတာလဲဖေကကျွန်တော်ပြောဖို့လိုလို့အာမင်။ဤတောင်းကိုနေရာမှာရွှေ့ပင်လယ်တိုင်းကြလို့ဆိုရင်သင်တို့ဆိုတဲ့အတိုင်းဖြစ်လိမ့်မယ်။ဘာလို့ဆိုခိုင်းတာလဲဘာလို့ပြောခိုင်းတာလဲပြောမှပဲဖြစ်လာမှာဝိညာဉ်တော်နဲ့နှုတ်ကပတ်တော်ဟာတွဲပြီးတော့အလုပ်လုပ်တယ်။ဟာလေလုယာနှုတ်ကပတ်တော်ကအသက်ရှိတယ်။နှုတ်ကပတ်တော်ကဖန်ဆင်းတယ်။နှုတ်ကပတ်တော်ကတကူကြည့်တယ်။ဟေဘေဝစာခန်းကြီးလေးအငယ်၁၂မှာဒီလိုမျိုးမှတ်တမ်းတင်တယ်။ဖယားသခင်နှုတ်ကပတ်တရားတော်သည်အသက်ရှင်ခြင်းတကူနဲ့ပြုတ်ပြင်ခြင်းတန်လျက်တကားတို့ထက်ထက်ချင်းနဲ့ပြည့်စုံသည်ဖြစ်၍အသက်နှင့်စိတ်ဝိညာဉ်ကို၎င်းအယိုးစွန့်နှင့်ခြင်းစီကို၎င်းပိုင်းခြား၍ထုတ်ချင်းခွင့်တတ်၏စိတ်နှလုံးအကြံစီများကိုလည်းသိမြင်တတ်၏ဖရားရဲ့နှုတ်ကပတ်တရားတော်ကအသက်ရှင်တယ်။ဖရားကနှုတ်ကပတ်တရားတော်ကတကူကြီးတယ်။ဒီမှာဘလောက်ထိတိုင်းထားလဲဆိုလို့ရှင်တန်လျက်တကာတို့ထက်ထက်တယ်။အဲ့ဒီခေတ်မှာစစ်တိုက်တဲ့လက်နက်ကဒါ။ဒါကြောင့်မို့သူကတန်လျက်တကာတို့ထက်ထက်တယ်လို့သုံးထားတာ။ဒါပေမဲ့ဒီခေတ်မှာဆိုရင်တော့နျူကလ িয়ার ဟလာဒီခေတ်မှာဆိုရင်တော့အမြောက်ဒီခေတ်မှာဆိုရင်တော့တင့်ကဟလာဒီခေတ်မှာဆိုရင်တော့လက်နက်မျိုးစုံရှိရကွာဟာဂျက်လီရေနော်ဘာရီယောညာရီယောနော်အဲ့တော့ကျွန်တော်တို့မြန်မာလူမျိုးဆိုရတာအရင်ကျွမ်းတယ်တိသွားရခုဆိုရနော်အခုအရင်တော့မသိတော့ခုအရင်တိသွားရလာအဲ့တော့ဘာဖြစ်လဲကျွန်တော်တို့
လက်နဲ့တေတကားထက်ထက်တယ်လို့ပြောတယ်အဲ့ဒီခေတ်တော်ကတန်လျက်ပဲရှိလို့တန်လျက်တကားထက်ထက်တယ်လို့ပြောတယ်အခုခေတ်မှာဆိုတော့နျူကလီးယားထက်ပို့ပြီးထက်တယ်ဘေးရကလည်းနှုတ်ကပတ်တရားတော်ဒီလက်နဲ့တကားတော့ထက်ထက်တယ်ဒီကိုကြည့်တယ်ဒီခေတ်ရတာပေါ်လူကရေးမယ်ဆိုရင်ဒီကျမ်းစာ ဖျားသခင်နှုတ်ကပတ်တော်သည်အမြောက်တကားတို့ထက်အင်အားကြီးသည်ဖြစ်၍ဖျားသခင်နှုတ်ကပတ်တရားတော်သည်နျူကလီးယားဘုံးထက်အင်အားကြီးသည်ဖြစ်၍အဲ့လိုရေးမှာအဲ့ဒီခေတ်တုန်းကတန်လျက်ပဲရှိလို့โอเคဒီခေတ်မှာဆိုရင်တော့ပြောင်းပြီးတော့အဲ့လိုရေးမှာအာမင်ဟာလေလုယာဘာရီယာသင်ဘဝမှာအင်အားကြီးနေလေ ဘာရီယာသင်ဘဝစီတားနေလေအဲ့ဒီလက်နဲ့တေအားလုံးတသားပြဖျားရဲ့နှုတ်ကပတ်တရားတော်ကအင်အားကြီးတယ်တကိုးကြီးရဲ့ဟာလေလုယာအာမင်ဖျားသခင်နှုတ်ကပတ်တရားတော်ကဖန်ဆင်းပေးတယ်ဖျားသခင်နှုတ်ကပတ်တရားတော်ကအသက်ရှိတယ်ဖျားသခင်နှုတ်ကပတ်တရားတော်ကအင်အားကြီးတယ်ဖျားရဲ့နှုတ်ကပတ်တရားတော်ကအမြဲတမ်းပြည့်စုံတယ်ပြည့်စုံတယ်လို့ပြောတဲ့အခါမှာ ပြီးမြောက်တယ်လို့ပြောချင်တာဖခင်နှုတ်ကပတ်တော်ပြောလိုက်တယ်ဆိုအချင်းမြင်ပြန်ပြီးတော့မလာဘူးအမြဲတမ်းပြည့်စုံပြီးမှလာတယ်ဟေရှာနဂရီကျန်ခန်းကြီး95အငယ်13ဆက်တင်မှာပြောတယ်မိုးရေနဲ့မိုးပွင့်တို့ဒီကောင်းခင်မှဆင်းသက်၍နောက်တစ်ဖန်မပြန်ဟုတ်လားမိုးရေအပေါ်နေကြပြီလို့ဆိုရှင်ဒီမြေကြီးမှာလာပြီးအလုလုတယ်လေဘာဖြစ်လဲအသီးနှံတွေတိုးပွားစေတယ်ဟုတ်လားမိုးရေအဖျင်း ကျွန်တော်စံစပါးတွေရလာတယ်အသီးနှံတွေတိုးပွားလာတယ်ဒီလိုပဲမြေသည်မျိုးစေ့ခြေသောသူအားမျိုးစေ့ကိုလကောင်းအစာစားသောသူအားအစာကိုလကောင်းပေးမြေကြောင့်မြေကိုစိုးစေသဖြင့်အပင်ပေါက်စေ၍အသီးကိုသီးစေတဲ့ကဲ့သို့မိုးရေအားလိုအလုပ်လုပ်တယ်ထို့အတူငါဤနှုတ်ကပတ်စကားဒီလည်းဖြစ်လိမ့်မည်ဖခင်ရဲ့နှုတ်ကပတ်စကားရောက်လာပြီးရင်ဘယ်တော့မှအချင်းကြီးမပြန်သွားဘူး Don't worry. ဖျားရဲ့အလိုတော်ကြီးမာတယ်ဖျားရဲ့အလိုတော်ကအံ့ဩထူးဆန်းပွေတော့အရာဖြစ်တယ်မိတ်ဆွေသင်ကိုယ်သင်ဖြစ်ချင်တာတွေရှိမှာပါသင်အလိုတွေရှိမှာပါဒါပေမဲ့အဲ့ဒီဖျားရဲ့အလိုတော်တာပြီးကောင်းတယ်တာပြီးတော့ကြီးမာတယ်တာပြီးတော့ထူးဆန်းတယ်ဟာလေလုယာဖျားရဲ့နှုတ်ကပတ်တော်ရောက်လာတဲ့အခါမှာဖျားရဲ့နှုတ်ကပတ်တော်ကြောင့်မလို့သူ့ရဲ့အလိုတော်ဟာပြည့်စုံလာလိမ့်မယ်ငါစေခိုင်းသောအမှုန
Abraham ဝတ္တရမှာဖခင်ကလာပြောတယ်အာဗြဟံမင်းကလူမျိုးကြီးရဲ့ဖခင်ဖြစ်လာမယ်ဖခင်ဘာလုပ်လိုက်တာလဲနှုတ်ကပတ်တော်ဆေလွတ်လိုက်တာအာဗြဟံတခါမှတော့မစင်စားဘူးသူ့ကိုယ်သူကလေးရမယ်အဖေလို့ဖြစ်လာမယ်တခါမှသူမစင်စားဘူးစိတ်ကူးလည်းမယင်ဘူးဒီနေ့သင်စိတ်ကူးမယင်ဘူးသေးတာတွေရှိရမလားဖခင်ပြောလာမယ်ဟေးငါသားမင်းလူမျိုးကြီးဖခင်ဖြစ်လာမယ်ငါသားမင်း millionaire ဖြစ်လာမယ်ငါသားမင်းအောင်မြင်တဲ့သူဖြစ်လာမယ်ငါသားငါမင်းချီးမြှောက်ပြီးတော့အဆုံးပြုမယ်ငါသားမင်းအဖြစ်လူငယ်တွေတိမ့်နေချီကဲတင်ချင်းရလိမ့်မယ်ငါသားမင်းအဖြစ်ပျောက်ဆုံးဝိညာဉ်တွေများစွာခရစ်တော်ရဲ့နိုင်ငံထဲဝင်လာလိမ့်မယ်ငါသားမင်း crusade တွေမှာတရားဟောမယ့်သူဖြစ်လာမယ်ငါသားမင်း crusade တွေမှာ praise and worship ဦးဆောင်တဲ့သူဖြစ်လာမယ်မင်းလူသားနဲ့ချီရှေ့မှာ praise and worship ဦးဆောင်တဲ့သူဖြစ်လိမ့်မယ်မင်းလူသားနဲ့ချီစီဧဝံဂေလိတရားပြနေစေတဲ့သူဖြစ်လာမယ်လူသားနဲ့ချီစီအယ်ဘမ်နဲ့ပို့ဆောင်ပေးနိုင်တဲ့သူဖြစ်လာမယ်ဝေါဟာလေလုယာပါလေဖယားခင်နှုတ်ကပတ်တော်ရောက်လာနှုတ်ကပတ်တော်ဆိုတဲ့ကကျမ်းစာပဲမဟုတ်ဖယားခင်ထံကနေလာတဲ့စကားဖြစ်တယ်အာမင်အာဗြဟံကအဲ့ချိန်မှာကျမ်းစာမရှိဘူးဒါပေမဲ့ဖယားခင်ရဲ့စကားသူ့စီတိုက်ရိုက်ရောက်လာမင်းဟာလူမျိုးကြီးရဲ့ဖခင်ဖြစ်မယ်ဒါပေမဲ့သူ့ရဲ့ခြေနေကြည့်လိုက်တာဘာမှမရှိအောင်စရာကောင်းတယ်ကျမတို့ဘွားလည်းအလိုဝဲမလားဂါလီကျမ်းပြင်မျိုးကိုအချင်းနေကိုကျင့်ပါမရှိအဖေဖျားစကားရောက်လာတယ်ဖျားသခင်ကသူ့ပဲပြောတာမဟုတ်ပဲအာဗြဟံဘာလို့ခိုင်းလဲဆိုတော့ဒါကြောင့်မလို့ဒီနေ့ကစပြီးတော့တဲ့မင်းကိုအာဗ
Abraham lo ma kho ya do bu de Abraham lo kho ya me de Abraham so a de be ba le lu myo ji ye pha khe a lo nga be min paw ma declare lou da mo nga be min paw ma decree lou da mo hoh bu min ko min le decree lou a me min ko min le che nya me nga ha lu myo ji ye pha khe phit de nga lu myo ji ye pha khe phit de min mai ma le che nya ya me သူ ဟာ လူ မျိုး ကြီး ရဲ့ မိခင် ဖြစ် တယ် ဖြစ် တယ် Sarah ဆိုတဲ့ နာမည် ကနေ Sarah ဆိုတဲ့ နာမည် ကို ပြောင်း ပေး မင်း က လူ မျိုး ကြီး ရဲ့ မိခင် ဖြစ် တယ် သူတို့ အချင်း ချင်း လဲ အဲ့ဒီ အတိုင်း ပဲ decree လုပ် ရတယ် ပဝင် ချင်း က လူ တွေ အားလုံး က လဲ အဲ့ဒီ အတိုင်း ပဲ ဝန် ခံ ရ အဲ့ဒီ အတိုင်း ပဲ ပြော ရ တယ် wow hallelujah ဘာ ဖြစ် လဲ သူတို့ ကို သူတို့ အဲ့လို ပဲ ပြော တာ ဟုတ် ဒီနေ့ ကျွန်မ ပြော မယ် သင် ကို သင် အောင် မှ နာမည် မ ပြောင်း နိုင် ဖဲ ਨੇ ပဝင် ချင်း က လူ တွေ သင် ကို နာမည် ပြောင်း ပေး ဖို့ မ စဉ်းစား နဲ့ name piang chin kwa ko ayin piang wa la lu re ga tno le sa da lu chin ne da mai ko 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 ro ta kha ma ma le sa ko ko ro nga ha le sa chin khan ya de lu phit de lo ba kha ma ma win khan nga a thong ko ma ja nga lu lai ta lwe be a mye ran ko ko lo pyo ne pa win chin ga lu re twen blo lo pyo ma le ayin song ko name ko ayin piang ma amen ma na mo le lo man chin ko name mhan aw kho ba Sarah is a kaunji khan sa de phet. Sarah is a myanat da shi de du phet. Ko name ko man aw kho ba. Ba mwin chin ga lu re ga tin ko man kan kho la le me. Hallelujah. Amen. Ta jamo phaya ga be jamaro ko pyo ya ma ma hoh bu. Jamaro ga le pyo ya me. A pe chin ne phaya tin ba ri gadi ro pe tha le. A ri gadi ro ri ya ta ye cha lu shin pye song la yin le. Then now Lurie will be able to do it. Then what do you do? Sarah is a dream. What do you do? So that Bahama Piazza, I'm going to do it. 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 Oh, do you do it? I'm going to do it. I'm going to do it. Hala, I'm going to do it. I'm going to do it. But what do you do? I'm going to do it. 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 Then I'm going to do it. I'm going to do it. But what do you do? I'm going to do it. Then my karma machine, then you are watching Barata de Piamal. Then the Karata de Piam. Hallelujah. Then my tete piazza bamachine, Winnie and Nepema. Then her balo amelis, that they go pinsay ame. That they go pinsay, then that they are balling. I had you worried to pity. Nah, go by and go by gun and needed to pity. Balonia let them that they go pinsay. Tajamu tomorrow. အောင်မြင်မအောင်မြင်တယ်လို့ပြောရင်နောက်ရမ်းကြသွားပြီဘာဖြစ်လို့ဆိုသင်ပြောစရာတော့မလိုတော့တတ်တရားရှိနေပြီအာမင်ဒါပေမဲ့မအောင်မြင်ခင်မှာကြတော့ပြောရတယ်မအောင်မြင်ခင်မှာကကြတော့ဗဇက်ကနေပြောရတယ်စာရာကြီးကအောင်မြင်နေသူဖြစ်တယ်ဆရာတော်လက်ဆိုအောင်မြင်နေသူဖြစ်တယ်ဘာလို့ပြောရတယ်ကိုကပြောမှမြင်ရလားမပဝင်းကျင်ကလူတွေလည်းအဲ့ဒါမှမြင်ပြီးသင်ကိုပြောမှာအာမင် Hallelujah. The board bale, tomorrow my young ji jim machine, tomorrow below be pure nebazi, shillama maho. I mean, tomorrow nakanga pure yaga, sekale de gay, young ji bo lure, the bo tu bo lure. Galita and joa, oh, bada ye tones and the kulu, winkana, manamule, winno winkana, go, go in a lone dagaro, and out the bomadu, young ji mumaba. Say chamu machine, Bazaka Pioni be me. And now Jama Bama then me lays rock. The Yetamaru atenoma, the Vero, John Pimu Pilla, and tomorrow the Vero, John are Pim Bidaba, the me Enga, Enga, Vido, Pimu and Drapilla. I don't let it, I may Enga, Enga is Raga, Luereke Sarum Ho, no, the Engu, Ringit, Natangaya, no, Natam Chowya, Allah Biare, Ronga Ainsuro. Tomorrow ring it the town quay, no, allow she. The town quay allows you. Lazima, tomorrow atteno ye wing we ga. Atteno ye di piambiro comjare a yari pian don't like what dibe. No, ga kari, no, atteno mission, eh, but atteno ye conference, de, dari nyai shira o jamale. Atteno ye wing we ga,
chong ni lop pho yan ti thauk pat lai law de a thi ma shi a rei ai ngo nga me so ye yong ji jin ne nga ya do ma phit de ta ge yong ji jin amen a lo jma yong ji jin ji pyo jma ba lo lai so nga lai de no la dai pe nai me lo yong ji ye da ne nga ro ta ge let twi jom ne a kha ma a chain yauk yin pa san ga ma yauk la de khone ye ne ancient pe ya do me da me Connie Yao Levi, Pasanga Mayola de Papilis, Jama Ayan So Yin. Was ancient yet Jama with Saduina Pit. Not the Yao Sadu, not the Mubono. I met the Raja Mango with Saduina. Arujamaga Payat Kinsia at the Jabiro Nare, you know, Blue Regale, a young Gom Giani Jare, Jama. Tabi met Jamaga So Yin Muri, a yam yar. Lara So Yin Yare a Kama, a simabiro. Sega. Pimela, not the la, the town queen, the town soying yard is where Kaysa Lura Mok. Go in laka, Rokum soying yaw. At the end of the in laka, lad I soying ya. Had you must say Piman, the year later, Jama Piat can be a guru, the me madwa villa. Lad I de Louis soying yamizu to me at that two lame. The Kalimayan soying at that tomb, Lamalam Sinsari, Horemala. So yang lono cuma alu pila, pihak yang koro alu dah set dua meso demi atas dole me, koro le demi atas matu sejam sahdi le, belu pihak mana di kaisa, cawe kene yau lai pesan me yau lai di busoi, tato piara pihak, amek, ache ni ni jual lai nong pihak tau bumbi le, oh, eh, awas ya kau ni, dan ni cuma pihak yang pure koro, cuma awas kah pure ba, eh cuma le cuma wingkan ni le yari miu miu sih, amek pihak yang cuma Scapular. Sorry, D. Deno, Bdu, Denole. Goro at Denova. D. Jama Bdu Jamle. Goro Jama. Jamati, Jama Jamobu, no Jama at Denomo, Yeshu at Denopjede, Yeshu at Jamjede. I appear can be a man on my gowns on the yawn in the Dlao say Bure swing. Nga, Nye at Deno, Nye Jamra, Nga Bobby on a say wins are Nga Taupan be me. Jemaah ramah silus yang siya alam bela icena, no jang laka adua, no eng laka adua, kumpi icena. Hei, pihak yang biola, ngah tau pembi me. Emah bahaya la lesus, yang cijen ya la. Bahaga yang cijen pesa, pihak zaga yang cijen pesa, ngah tau pembi me. Amin. Jemaah tiada be mahodo, jemaah jara pesa, jemaah tena be mahodo, pihak tau pembi me tena sura, mati jare. Then the Yazre Niyama Shiyam Hodo. Payad can see any. They chare zaga. Junji jinga, Jana jing abipede, Jana jinga, Payad can eat cigaro up him pit. Payad's gout jama jalejo jamae at him a Junji jin yadwa. Junji jin yad come at jama bureau, chain dying Payad can no Payad can person yawla lame. Payad can a road top bam. Payad can a road top bam is a yenora mathe chave bureau. A quarter te chare. พญาอตันကိုจมจ๋าတယ်พญาတကင်ကจมကိုစိတ်ချမှုပေးတယ်အဲ့တော့အားပေးခြင်းနဲ့ညီကောင်မမတို့จมတို့ဒီဂရီလောက်တဲ့အခါမှာဖရာအတောင်နားထောင်မှုလိုအပ်တယ်ဖရာအတောင်နားထောင်မှုလိုအပ်တယ်ဆိုရခါမှာဖရာမျက်မှောက်တော်တွေကိုလာဖို့လိုတယ်ဖရာမျက်မှောက်တော်တွေမှာသင်အချိန်မယူဘဲနဲ့တော့ဖရာတန်ကြားနိုင်မှာမဟုတ်ဖရာမျက်မှောက်တော်တွေမှာလာပြီးတော့ဖရာနဲ့အချိန်ယူပါဖရာတကင်နှုတ်ကပတ်တော်နဲ့အချိန်ယူပါဖ
ဒါခါလေးမှာကျွန်မတို့စံစာဖတ်တာတာဝန်ကျေယုံမယ်ဟဟလားကျွန်မတို့အခန်းပတ်နှခန်းဖတ်ပြီးပြီဆိုတာပြောပြရယုံလေးပဲအဲ့လိုမလုပ်ပါနဲ့တကယ်အแท้မှာဖះစကားပြောတယ်ဆိုရဲအရာနေရယူလာတဲ့အထိတင်တိတယ်နော်ဖះကင်တဲ့စကားပြောလာပြီဆိုတင်တိရဘာလို့ဆိုတင်ဖះရဲ့တိုးဖြစ်တဲ့အတွက်ကြောင့်သူ့အတန်ကိုနားလေတယ်ကျွမ်းတယ်ပြောပါငါဖះအတန်ကြားတတ်တယ်အာမင်ဖယားကတဲ့စကားပြောလာပြီဆိုအထဲထဲမှာတစုံတစ်ခုနော်စတင်ပြီးခံစားလာအဖယားကတင့်ကိုရီမပေးပါစေယုံကြည်ခြင်းနဲ့ဝင်ခံရတာဖြစ်တယ်အာမင်ယုံကြည်ခြင်းမပါဘဲနဲ့နော်ကျမတို့သူများဝင်ခံလို့ငါလည်းလိုက်ဝင်ခံတယ်အဲ့လိုမျိုးမလုပ်ရတင့်ဝင်ခံတဲ့အခါမှာစိတ်ချမှုအပြည့်နဲ့ဝင်ခံရမယ်အာမင်ဟုတ်တယ်ဖယားသခင်ကတင့်ကိုပထမဦးဆုံးတော့ဘာတွေဝင်ခံရမလဲဆိုတော့ပြလိုက်မယ်ကျမတို့နော်ဝင်ခံရမယ့်အချက်တွေအသင်းတော်ကနေပြီးတော့လေကျမတို့ Facebook တွေမှာတင်တဲ့အချိန်တွေရှိရကြည့်ပါအဲ့ဒါကိုစင်ချင်းမှာဖယားသခင်ငါ့ကိုဒီလိုမျိုးဖြစ်စေချင်တယ်အဲ့ဒါရဲ့တသက်ရဘာမှလဲနှုတ်ကပတ်တော်ထဲမှာရှိရအဲ့နှုတ်ကပတ်တော်ငါသိတယ် hallelujah အဲ့နှုတ်ကပတ်တော်ငါအတွက်ဖြစ်တယ်အထဲမှာနေရာယူလာပြီးတော့
ဝင်ခံရမယ်ပြောပါယုံကြည်ခြင်းနဲ့ပေါင်းရမယ်ဒုတိယအနေနဲ့ကျမတို့ဘာလုပ်ရမလဲဆိုရင်အဲ့ဒီယုံကြည်ခြင်းကိုပြောရမယ်သိပဲသိလို့မရပြောရတယ်အာမင်အမေပေးရတယ်ဟာလေလုယာဖခင်တခင်တော်မှာပြောတယ်ဆိုရင်ကျမတို့ကပို့ပြီးတော့ပြောဖို့ရန်အတွက်လို့တယ်အဲ့တော့အမေပေးဖို့ရန်အတွက်ဘာလုပ်ရမလဲဆိုကျမတို့ချရေးရမယ်ချရေးရမယ်ဘာလို့ကျမပြောလဲဆိုဒီခါလေးမှာကျမတို့ကမေ့သွားတယ်လို့ဖခင်ရဲ့ရီမာတွေအချို့လူတွေရတယ်မနဲ့မိုးလင်းအိမ်မက်တွေအကုန်ပျောက်သွားတယ်ဘာဖြစ်လို့လဲချမရေးထားလို့ဘယ်နှယောက်ရှိလဲအဲ့လိုမျိုးတယ်ညာအိမ်မက်တော်တော်ကောင်းတာဒါပေမဲ့ကောင်းလို့ကောင်းတယ်ဘာလဲမသိဘူးမေ့သွားလူကကိုယ့်ရဲ့အုံနောက်ကိုအရန်အထင်ကြီးရမမေ့တော့ပါဘူးငါဘယ်တော့မှမမေ့ဘူးသင်တယ်ဒါပေမဲ့မေ့တယ်ညနေလောက်ရောက်ရင်ပူဆိုးသွားပြီဘာမှမသိတော့မနာဘာနဲ့စားခဲ့လဲဆိုတော့ပြန်စဉ်းစားရတယ်မနေဟုတ်လားအဲ့တော့ကျမတို့ကိုယ့်ကိုအရင် trust မလို့နေဘာလို့ပို့လို့လဲချရေးပို့လို့ရီမာတွေချရေးပို့လို့တယ်ကျမရဲ့ iPad ထဲမှာဆိုကျမရဲ့ရီမာတွေချရေးတဲ့နေရာ folder ရှိတယ်ကျမရဲ့နမိတ်လက္ခဏာချရေးတဲ့ folder ရှိကျမရဲ့အိမ်မက်တွေချရေးတဲ့ folder ရှိအကုန်ရေးတယ်ဘာဖြစ်လို့လဲဖခင်စီက message ကကျမဘဝကိုပြောင်းလဲစေမှာလေအဲ့တော့အရေးကြီးတာဖြစ်တော့ချရေးရမယ်ချရေးပါပြင်ဘာလို့ရမလဲအဲ့စီကိုပြန်သွားပါပြန်ပြီးတော့ဝန်ခံမှာအာဗြဟံဆိုတာကိုသူတည့်ရပဲဝန်ခံတာမဟုတ်ဘူးကလေးမရလာမချင်းတသက်လုံးသူဝန်ခံတယ်အာဗြဟံဖယားငါ့ကိုဒီလိုပြောထားတယ်ဖယားကလူမျိုးကြီးရဲ့ဖခင်လို့ပြောထားတယ်ဣဇယလာပြည်လည်းငါဟာအာဗြဟံပဲဖြစ်တယ်ဘာဖြစ်လို့လဲသားတယောက်ပဲရှိသေးတယ်လူမျိုးကြီးလို့ပြောထားတာဖြစ်တဲ့အတွက်ငါထပ်ပြီးတော့မျှော်လင့်သေးတယ်ငါရဲ့ညီမြစ်တွေဟာလေလုယာငါမျှော်လင့်သေးတယ်အာမင်အဲ့တော့ဘေခန္ဓာတွေနဲ့ပတ်သက်ပြီးတော့သင်ထိုးဖောက်မှုလုံနေလေအဲ့ဒီကဏ္ဍနဲ့ပတ်သက်ပြီးတော့ဖရာသခင်ထံမှာသင်ဝင်ပါဟုတ်ဥပမာဆိုဆိုသင်ငွေကြေးနဲ့ပတ်သက်ပြီးထိုးဖောက်မှုလုံနေဟုတ်လားဒါဆိုရင်ဖရာသခင်ထံမှာကိုရောငွေကြေးနဲ့ပတ်သက်ပြီးတော့ကျွန်တော်ကျမဘလို့ယုံကြည်ခြင်းထားရမလဲကိုရောစကားပြောပါနှုတ်ကပတ်တော်တွေကနေပြီးတော့ယုံကြည်ခြင်းထားဖို့ရန်အတွက်ငွေကြေးနဲ့ပတ်သက်တာစပြီးတော့လေ့လာပါအာမင်ကျမတို့ဟောပြောခဲ့တဲ့နော်ဆရာဂျိုးရှုဝါတို့ဟောပြောငွေကြေးနဲ့ပတ်သက်တဲ့တရားဟောချက်တွေနားထောင်ပါပြီးရင်ငွေကြေးနဲ့ပတ်သက်ပြီးဖရာခင်သင်ရီမာပေးလာမယ်သင်ကိုယုံကြည်ခြင်းထားစေခြင်းနဲ့အရာပေးလာအဲ့ဒါကိုချရေးပါအာမင်အဲ့တော့ကျမတို့ကချမရေးဘူးဆိုရင်မေ့သွားတတ်တယ်ပြီးတော့နောက်တစ်ခုကချမရေးဘူးဆိုကျမတို့ဝေဝါးတယ်ဘာကကျမတို့ဝင်ခံခြင်းနဲ့အရာလဲဆိုကျမတို့မသိကြွေဝါးစီကျင်တာတော့ဒါပေမဲ့ဘလို့ကြွေဝါးတာလဲချရေးဖို့လိုတယ်အဲ့ဒီခါမှပဲကျမတို့ရဲ့ရေးတဲ့အရာတွေကပြစ်မှတ်ကိုနော်ထိအောင်ပြစ်နိုင်မှာဖြစ်တယ်ကျမပြီးခဲ့တဲ့လောကလေးပြောပါလူတွေကမြားတွေတော့ရှိတယ်ဒါပေမဲ့ပြစ်မှတ်မရှိဘာဖြစ်ချင်လို့ဖြစ်ချင်မှမသိဘာရချင်လို့ရချင်မှမသိပြစ်မှတ်ပြောင်းမြားရှိပြီးပြစ်မှတ်မရှိရလကားပဲလေမြားဆိုပါလေကျမတို့ခွန်အားတွေအယီချင်းတွေစုကျေးစုတွေအခွင့်အလန်းတွေအများကြီးဒါပေမဲ့ဖြစ်ချင်တဲ့ပန်းတိုင်ဆိုမရှိကျမတို့ပန်းတိုင်ထားမယ်အဲ့သင်ရဲ့ချရေးတဲ့အရာဘာဖြစ်လာမလဲသင်ရဲ့ပန်းတိုင်ဖြစ်လာမယ်ဒါမှသင်ပြည့်စုံရင်လည်းဘာပြည့်စုံလဲဆိုတော့သင်သိမှာအာမင်တခါလေးမှကျမတို့ချမရေးထားတဲ့အတွက်ပြည့်စုံလာရင်တော့မှဘာတွေပြည့်စုံလာလဲမသိတော့အဲ့ပြစ်မှတ်ကိုချရေးပါပြီးရင်မလုပ်ရမလဲဝန်ခံပါအာမင်ယုံကြည်ခြင်းပါရမယ်ချရေးပါဝန်ခံပါနောက်ဆုံးအဆင့်ကတော့ဘာလဲဆိုတော့သီးခံခြင်းနဲ့စောင့်ပါတခါလေးမှကျမတို့ဝန်ခံပြီးဒီနေ့ချက်ချင်းဖြစ်လာမယ်တခါလေးမှဖရာသခင်ကြီးမားတဲ့ဖရာသခင်ရဲ့ကျေးဇူးတွေကအချိန်ဆောင်ရတယ်အဗြဟံဟာတာမန်တောင်းရတာမဟုတ်ဒီတာဟာလူမျိုးကြီးရဲ့ဖခင်တယောက်ဖြစ်လာမယ်တားဖြစ်တဲ့အတွက်စောင့်ရတယ်။သင်ဘဝမှာသင်စောင့်နေရတဲ့အရာတွေကမလာတော့မှာမဟုတ်။ဒါပေမဲ့အလွန်ကြီးမားတဲ့အတွက်ကြောင့်သင်စောင့်နေရတာဖြစ်တယ်။အာမင်။အချို့လူတွေဖခင်တကယ်ကိုကျွန်တော်ကတိပေးထားတယ်။အမှုတော်စောင့်ရမယ်ဆိုကျွန်တော်အမှုတော်စောင့်ဖြစ်မယ်ဆိုအခုတည်းလည်းအမှုတော်မစောင့်ရအောင်အခုဒီအာရှာပဲလုပ်နေရသေးတယ်။အခုလောလောဆယ် volunteer ပဲလုပ်နေရသေးတယ်။အခုလောလောဆယ်တရားလည်းမဟုတ်ရသေးဘူး။သင်ခန်းစားကောင်းခန်းစားလို့ဒါပေမဲ့ဖခင်ကင်တော့ကြီးမားစွာအသုံးပြုမှဖြစ်တဲ့အတွက်အခုချိန်မှာပြင်ဆင်နေတာဖြစ်တယ်။ကျမတို့ရဲ့နှလုံးသားတွေဖခင်ကပြင်ဆင်နေ။ကျမတို့အတွေးခေါ်တွေပြင်ဆင်နေ။ကျမတို့ရဲ့စိတ်နေသဘောထားတွေဖခင်ကပြင်ဆင်နေတယ်။ကြီးမားတဲ့အရာတွေဖြစ်လာဖို့ရင်အတွက်ဖခင်ကပြင်ဆင်ခြင်းဆိုတာရှိတယ်။ဒါမှကျမတို့ဘာလို့ပို့လို့သီးခံမို့လို့အာဗြဟံကသူ့ရဲ့နာမည်အာဗြဟံကနေပြီးတော့ပြီးငါငါကလေးလည်းမရဘဲနဲ့အာဗြဟံပြန်လို့တော့မယ်ဆိုပြီးတော့သူမလို့အာမင်25နှစ်ဆောင်ရတယ်ဣဇယလာဖို့ရန်အတွက်25နှစ်ဆိုလွယ်တဲ့ကိစ္စမဟုတ်
။ဒါပေမဲ့သူစိတ်ရှိတယ်။သီးခံတယ်။ဆက်ပြီးတော့ဝန်ခံတယ်။ဒီထဲမှာဇွဲရှိတဲ့လူဘယ်နှယောက်ရှိလဲ။သီးခံနိုင်တဲ့သူဘယ်နှယောက်ရှိလဲ။အင်အားကြီးမားတဲ့သူဘယ်နှယောက်ရှိလဲ။သီးခံခြင်းဆိုရင်အင်အားကြီးမားခြင်းကိုပြတ်တာတယ်။အာမင်။ဒီခေတ်လူငယ်တွေရဲ့ပြည်တနာအခုပြောအခုရခြင်းနဲ့အခုမှမရရင်သူတို့စိတ်ဝင်စားတော့။မိန်းကလေးတယောက်ကိုသဘောကျပြီဆိုတော့အခုကြီးစားစကားပြောအခုဖြေပေးမှမဖြေမဖြေနောက်တယောက်ကိုချက်ချင်းသွား try နာ။ဟုတ်လားဒီမှာလို့လူဘယ်နှယောက်ရှိလဲ။မျိုးသမီးလည်းဒီလိုပဲနော်အာကိုသဘောကျပြီဆိုချက်ချင်းရမှမရရင်တော့ပြီးစိတ်ဝင်စားချက်ချင်းလိုချင်တဲ့အကျင့်တွေကျမတို့မှာရှိချက်ချင်းဖြစ်ရမယ်ဟုတ်ပါတယ်ဖခင်တခင်တခါတည်းမှာနမိတ်လက္ခဏာနဲ့အချို့အရာတွေလုပ်တယ်တခါတည်းမှာဖခင်ကကြီးမားတဲ့အရာတွေကိုအချိန်ယူပြီးလုပ်တဲ့အရာတွေလည်းရှိတယ်အာမင်အဲ့ဒီအရာဟာကျမတို့ဘက်ကနေဆက်ပြီးတော့ယုံကြည်ခြင်းနဲ့ဝန်ခံရမဖြစ်လာမချင်းဝန်ခံပါပြောပါဦးကျွန်မလေးတို့မဖြစ်လာမချင်းဝင့်ခံမယ်ဟာလေလုယာအာမင်အဲယုံကြည်ခြင်းရှိပါချရေးပါဝင့်ခံမှာသီးခံခြင်းနဲ့စောင့်ပါစောင့်နေဆိုတဲ့အခါမှာ actively စောင့်ပါဖြစ်ချင်လဲဖြစ်မဖြစ်ချင်လဲနေပုံထားလိုက်မယ်ဆိုတာမျိုးပုံစံမျိုးမဟုတ်အဲ passively မနော်စိတ်ဝင်စားပဲစောင့်တာစိတ်ဝင်စားနဲ့စောင့်ပါအစင်သင့်ပြင်ဆင်ပြီးတော့စောင့်ပါဟာလေလုယာ